တော်မှုတွေကအရင်များလာတာဆိုတော့ဒီ micro တွေမှာတော်တော်လေးတိုးတက်မှုတွေတွေ့ရပါတယ်ဟုတ်တယ်ကဲအဲ့တော့ကျွန်တော်တို့ game number 2ပွဲစဉ်လေးတို့တော့ကျွန်တော်အခုပဲစတင်လိုက်ပြီပဲဖြစ်ပါတယ်ခင်ဗျเนาะအဲ့တော့ဒီတစ်ခါမှာတော့ဒီဘက်ကအဲ debut ဘက်ကတော့ first pick first ban ကျန်နေပြီးတော့ကျွန်တော်ရရှိထားပါတယ်1 1တော့လေ day number 1မှာအခု day number 2မှာရောเนาะတော့မပေးတဲ့ hero တစ်ကောင်ဗျာ balance ကြီးတဲမှာ1 1အမြင်နဲ့ပါBalis R ဒီပထမဆုံး ban နဲ့6កောင်ထဲမှာတော့အေး11အမြဲတမ်းပါဦးပါဘူး။ဟိုကတော့ကျွန်တော်တို့ဒီ top 10ရ batsman အဖြစ်ကတော့ဆက်ပြီးတော့ရှိနေသေးပဲ။သူ့အနေနဲ့တားဖို့ကလည်း Nolan sorry ကျွန်တော်တို့ဒီ Kajaro Phobias တောက်လို့ပဲ Phobias တောက်လို့ပဲပြန်ပြီးတော့ကြည့်လို့ရတယ်ဗောနော်။အခုသုံးနေတဲ့ဒီ Assassin Jungler တွေများသောအဖြစ်ကတော့အရင် live ဖို့ကတိတ်မလွယ်ဘူးဗျ။ဆိုတော့ဒီတစ်ဖက်မှာလည်းဒါ base damage app battle ခဲ့တဲ့အားလုံးတော့ Wild Brothers အနေနဲ့ပြန်ပြီးတော့ ban တော့ ban လာတယ်ဗောနော်။တစ်ဖက်ကတော့ကျွန်တော်မနေ့ကအရင်တွေ့ရတဲ့ Join Nolan ဆိုတော့တွဲလုံးတစ်ခုကိုသူတို့အနေနဲ့မပြီးတော့ဘူး။နိုလန်ကတော့သူတို့ရရယူလိုက်မယ်ပေါ့လေ။တစ်ဖက်သင်းကတော့အော်နိုလန်လည်းမယူဘူး။နိုလန်ပြန်ဖမ်းတယ် join လည်းဖမ်းတယ်ဆိုတော့ဘာလဲ။သူတို့ Framis ကိုပဲယူချင်လို့လားမသိဘူး။စင်းတော့စဉ်းစားကြရတယ်ပေါ့နော်။ Guinevere မှာတီးရားဆိုတော့ကျွန်တော်တို့ကွန်ဘိုတွဲလုံးလေးတွေလည်းရှိသေးတယ်ဆိုတော့ဒါတွေကိုပဲသူ Framis နဲ့ပြန်ကာမလားပေါ့လေ။ကျွန်တော်တို့ပြန်ပြီးတော့ကြည့်ရမယ်ဗျ။ဒီ ban နည်းနည်းလွတ်နေခဲ့တဲ့အနေအထားမျိုးတွေသွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းအာဘယ်လိုပြောရမလဲ။နယ်လေးတော့ဒါမတိရာတို့ဘာလို့ရှိတယ် Framis ရှိတယ်ဘာရှာတို့ဘာလို့လဲကြံသေးရေပေါ့နော်အများကြီးတော့ကြံသေးရေ Bruno လည်းကြံသေးရေပေါ့လေအဲ့တော့ Ohio Brothers လို့ကသူတို့ကနာမည်ပေးထားတာသူတို့အတင်းသားတွေအားလုံးနဲ့မှာ Ohio နဲ့မှာ Ohio ကနေသူတယောက်မှမပါဘူးနာမည်လေးကိုကြိုက်လို့ဆိုပြီးသူတို့ပေးထားနေပါပါနော်အခုကစားနေတဲ့ငါ့အော်ဒါမှာ Ohio တယောက်မှမပါဘူးပြည့်နေရေပေါ့လေကဲဒါတော့ကဲအဲ့တော့လက်ရှိမှာတော့ Nolan Lee လည်းဘန်းတယ်ဆိုတော့ကျွန်တော်ကတော့အဲ့ drop pick ကိုပဲနည်းနည်းစိတ်ဝင်သွားတယ်အဲ့ Framis ပြီးတော့ခုနလွတ်နေတဲ့ Guinevere နော်ကျွန်တော်မဲတီးတာအဲ့ hero တွေပဲပြန်ပြီးတော့ trade မှာလာကဲအခုတော့လွတ်သွားပြီ Guinevere လွတ်တယ်မဲတီးတာလွတ်တယ် Framis လွတ်တယ် Guinevere first pick နော်လင်းလင်းမြန်မြန်နဲ့ပဲဒီဘက်ကနော် Devil ဘက်ကတော့ပြန်ပြီးယူသွားပါတယ်အဲ့တော့ဒီဘက်ကတော့ Framis တို့ chain နေရဲ့ Bruno တို့ chain နေသေးတယ် Guinevere ကိုပြန်ပြီးတီးခြင်းနဲ့ဆိုရင်လည်း Guinevere ကိုတီးလို့ရတယ်နော်ကျွန်တော် chain နေသေးတယ် hero တွေကတော့အများကြီးပဲ Martis တို့ Bruno ကောင်းကောင်းကြီးပဲကျွန်တော်တို့ပြန်ပြီးတော့ဒီလိုပြန်ရှောင်လို့ရတဲ့ကောင်တွေအများကြီးရှိတယ်ဗောနော်ပြီးတော့ Guinevere တွေလည်းကျွန်တော် objective jungler ပဲဖြစ်မလားသို့မဟုတ်အဲ့လိုမျိုးရှိရသွားမဲ့ဒီ pick off သွားမဲ့ Roma ပဲဖြစ်မလားဗောနော်ဒါကတော့လက်ရှိမှာတော့အရင်ပြောလို့မရသေးဘူး jungler ရော Roma ကိုကျွန်တော်တို့သွားလို့ရတယ်ဆိုတော့လေတစ်ဖက်မှာတော့ခုနပြောသလိုပဲ support တွေကြံတယ်နောက်မှလည်းကျွန်တော်တို့ Martis တို့ Bruno တို့အဲ့လိုကောင်မျိုးတွေကြံတဲ့နေသားမျိုးလေးလည်းရှိသေးတယ်ဗောနော်လွတ်တာတော့အရင်များရယ်ဗျ Framis မယူဘဲနဲ့ Valentina ဆက်ပြီးတော့ယူထားမယ်ဆိုလို့ရှိရင်လည်းယူလို့ရတယ် Framis နဲ့ Matira တွဲပြီးတော့ထုတ်ထားမယ်ဆိုလို့ရှိရင်လည်းရတယ်ဗောနော် Bruno Martis လည်းကြံသေးရယ်ဆိုတော့တော်တော်လေးတော့စဉ်းစားကြပြီအဲ့တော့မာတီရာဖရာမစ်မာတီရာနဲ့ဗလတီနာကိုပဲယူသွားတယ်ဗျဘက်ကဖရာမစ်တွေပါရတော့ပြန်ပေးလိုက်ပါတယ်ဒီကတော့ဖရာမစ်နဲ့တူမင်းတို့နောက်ထပ်ထပ်ပြီးတော့စပယ်ကြီးတွေပါတယ်ပြန်ပြီးယူမယ်ဆိုရင်လည်းငါတို့ကမင်းတို့စပယ်ကြီးကိုပြန်ပြီးတော့ထောက်မဲ့ဗလတီနာကိုပဲပြန်ပြီးတော့ယူရောမယ်ဆိုရင်ပုံစံမျိုးပေါ့ဗျာနော်အဲ့တော့ဒီအချိန်မှာတို့ပြန်ပြီးတော့ပစ်တင်တာတော့ဘရူနိုတို့ပါတော့ပြန်ပြီးပစ်တင်တယ်ဘရူနိုဒီအချိန်မှာအဲဒီဘက်ကဒေဗုဘက်ကမယူဘူးဆိုဟိုဘက်ကတက်ပစ်ကိုဘရူနိုပြန်ထုတ်ထုတ်မှာဘရူနိုထုတ်လို့မရဘူးဆိုရင်ကျန်ကမာတစ်စီပါတယ်ပြန်ပြီးထုတ်မှာအဲအဲ့တော့နော်ဘရူနိုပဲဗျာကျန်နေတဲ့အနေထားမှာဘရူနိုဖရာမစ်ပြန်ယူရမှာပဲမယူလို့တော့မရဘူးဖရာမစ်ကလည်းဒီတက်ပစ်မှာသူတို့ကမယူဘူးဆိုရင်ဟိုဘက်ကဘန်နီလစ်မှာထပ်ပြီးထည့်တော့မှာအဲဖရာမစ်ကိုကဲအဲ့တော့ hero 3ကောင်လောက်ထိတော့ first pick face မှာတော့ဒါကျွန်တော် devils နေနဲ့စတင်ပြီးတော့ရရှိထားခဲ့တဲ့အခြေအနေမျိုးတွေရောဖြစ်လာပြီเนาะဒါကတော့ astan ရ hero တွေပဲသူတို့ရရတယ်လို့ကျွန်တော်ပြောရမှာပဲဟုတ်တယ်เนาะလက်ရှိ jungler ရောအနေထားရောစီ sport ရော matchman ရောတော်တော်လေးအားသာဖို့တော့များရပြဒါမှမဟုတ်မတိရာနဲ့valentina ဆိုတော့ midjuro ရောတည်ကြတော့ရပြနောက်မှလိုက်မ jungler လိုက်မလားဥမာ brody တို့ပါပဲစသွားမလားဗောနော် fanny နဲ့စိတ်တော့စိတ်ဝင်စားသွားပြီ fanny ကတော့ energy တကယ်ကိုလိုအပ်တဲ့ hero တကောင်အဲ့ဒီမှာကြောက်ရောဟိုဘက်ကဂွန်ဒီဗီယာသားဂျန်ကဲဆော့မယ်ဆိုရင်တော့ဒါ energy ဆိုဘယ်လိုမျိုးပြောလဲမန်နာတိတ်မလို့ဘယ်နဲ့လုံးဝအဲ့မှာသူ rely ပြီးပြီးသလောက် energy လည်းမလို့ဘယ်နဲ့တောက်ရှော့ damage ပေးလို့ရတဲ့ fighter ဂျန်ကဲပေါ့နော်ဘလင်းနေပါနဲ့လည်းထိသွားမယ်ဆိုရင်လည်းလုံးဝအဲ့နားမှာရှော့သွားဖို့တော့ကရာခိုင်တော့များတယ်ဆိုတော့ဟိုဘက်ကဂွန်ဒီဗီယာလေးကိုတော့နည်းနည်းပူပြီးတော့သဘောကျမယ်ဒါပေမဲ့အဲ့ဂွန်ဒီဗီယာလည်းဂျန်ကဲလားဟိုတင်မရူမာလားဆိုတော့တေချာတော့မသိဘူးရူမာဆိုတော့အဲ့ fan ကြီးပူပြီးစိုးမယ်လို့ထင်တယ်နောက်မှလည်းကျွန်တော်တို့ဒါ fan တွေအတွက်ကာဂျာတို့ခူဖရာကိုပြန်ပြီးတော့ထုတ်လို့ရတာမျိုးလေးတွေရှိရေပေါ့နော်လက်ရှိမှာတော့ကျွန်တော်တို့အမြဲတမ်းတူးနေကြဖြစ်တဲ့ဟေတာတို့ဘာလို့ပြန်ပြီးတော့ဘန်းထားရပြဟေတာတို့အားလီအရန်နောက်တယ်ရှေ့မှာလည်းကျွန်တော်တို့အားလီဘက်အရန်များတဲ့ပွဲတွေလည်းကျွန်တော်တို့တွေးခဲ့ပြီးသွားပြီပေါ့နော်ခူဖရာတစ်ဖက်ကလည်းအဲဘက်ကလိုင်းတွေကသွားမယ် matchman နေနဲ့သူတို့မှလည်းဘက်ကလိုင်းသွားထိမ့်မဲ့ကောင်မပါသေးဘူးဆိုတော့ ACR လေးတော့ပြန်ဘန်းထားရပြဘရူနိုရပြီးတဲ့အချိန်မှာတော့ဒီ matchman ဒီ goal line ကိုသွားပြီးတော့ဦးစားပေးပြီးတော့ကျွန်တော်တို့တစ်ခါတည်းပဲဘူနာရှင်မြင်မြေးတာတော့ပိုကောင်းလိမ့်မယ်ပေါ့နော်အဲ့တော့ Davis Booth အနေနဲ့ကတော့နောက်ထပ် less ban အနေနဲ့ brody တို့ပေါ့ ban မဆိုလဲရရပေါ့လေဆိုတော့ massman ကတော့ရမ်းရတော့မကြံတော့ဟုတ်တယ် brody cloud ထပ်ပြီးတော့ပိတ်ချင်တယ်ဆိုလဲပိတ်လို့လဲရတယ်ဒါပေမဲ့ဟိုဘက်မှာ off lane နေပါမထွက်သေးတော့သူတို့ကြောက်တဲ့ off lane နေပါမျိုးရှိရင်လဲပဲထပ်ပြီးတော့ပိတ်လို့တော့ရနေသေးတယ်ဗျာနော်
ခါလီခါလီရောပါလို့လည်းခါလီရောပါဆိုတော့တော်တော်လေးတော့တာမယ်ဗျနှစ်သင်းလုံးကတော့ ESP လဲနေပါတယ်ကျွန်တော်အရင်ကြီးတော့မပြသေးဘူးလीเนาะ AOE အနေနဲ့ဒီ Tressler တို့ပေါ့ရှိတယ်နောက်မှလည်းခုနပြောဆိုခါလီတို့အာ Uranus တို့ပေါ့လည်းကြံသေးရဆိုတော့ပြောလို့မရအောင်เนาะကလောက်ကတော့သူတို့ဖမ်းဖို့လည်းနည်းနည်းလေးခတ်မယ်ပေါ့လी Purify နဲ့လာမယ်ဆိုရင်တော့ဒီ Greenbeer နဲ့နည်းနည်းလေးဖမ်းဖို့ခတ်မယ်လေကင်းရောက်လို့ရှိရင်သူရဲ့ damage ကိုလည်း Netherian နဲ့ပြန်ဟီးဖို့အတွက်လိုအပ်တာမျိုးလေးရှိသေးတယ်ပေါ့เนาะဒီအချိန်မှာတော့ Wild Brothers အနေနဲ့ ESP လဲကိုစပြီးတော့ pick သွားပြီဗျဆိုတော့ Tressler တော့ဖြစ်လာတယ်ဒီကောင်တော့တာဘူးလေကျွန်တော်ကီတိုတို့ Uranus တို့တော့ရှိတယ်ဆိုပေမဲ့နည်းနည်းတယ်မယ်ဆိုတော့တယ်လို့တော့ရဟိုဘက်ကနည်းနည်း Sport Room မှာဖြစ်နေရဆိုတော့ကျွန်တော်တော့လပူဩခါလီပို့ပြီးတဘောကြလပူဩခါလီဆိုခါလီဆိုရင်လည်းအဲ့လောက်တိတ်ပြီးတော့ဘယ်လိုမျိုးပြောမလဲကျွန်တော် Mana တို့ Energy တို့ဘာလို့တိတ်ပြီးတော့ Q ဆိုင်စာမလို့ HP လည်း Q ဆိုင်စာမလို့သူက Gap ပြပါပြန်ပြီးဖြစ် HP ပြန်ပြီးများတယ် Quantity ကလည်းရှိတယ်ဆိုတော့ Mana ပြဿနာကိုသူတို့အနေနဲ့ဟိုတိတ်ပြီးစိတ်ပူစာမလို့ဘူးလို့တော့ထင်တယ်ခါလီဩဗဒန်းဩလပူဩတော့ကျွန်တော် Offline တော့ကြိုက်တယ် Uranus ဆိုရင်တော့ကောင်းတော့ကောင်းတယ်ယူရင်းနဲ့လည်းဒီပွဲဟိုထိန်းလို့ရတယ်သူထရီဒလာကြီးကိုကြော်ပြီးတော့အာလီဂိမ်းမှာဟိုအိုင်ဒန်စုနိုင်မယ်မန်နာဟိုကအကောင်းဆုံးပြန်ပြီးအသုံးချပြနိုင်မယ်ဆိုမယ်တီရာတို့ဗလန်တီနာတို့ဖန်နီတို့ဆိုတာသူပြန်ပြီးတီးလို့ရတယ်သူတို့တားမယ်လဲလို့စင်ကတာကတွေပါလဲအရင်ကြီးမပါသေးဘူးဆိုတဲ့အနေအထားမျိုးလေးလည်းကျွန်တော်တို့တွတ်တွေ့ရမယ်ပေါ့လေဒါပေမဲ့သူတို့က disability ပဲတခါတည်းတွေ့တာပြီးတော့ Tressler ထက်လည်းမနှိပ်သလိုမတိုင်တော့မှမနှိပ်တဲ့Edif ထွက်လာတယ်ပြီးတော့ခုနကတော့အတိုင်းပဲပေါ့နော်ခုနကတော့ကျွန်တော်တို့ Tressler နဲ့ Minotaur နဲ့တွဲခဲ့တဲ့ခြေတဲ့ခုမှာအခုကျတော့ Edif Shatter နဲ့ Manuel Fury ပြန်တွဲသွားတယ်ဗျတစ်ဖက်ကတော့ကြံနေခဲ့တဲ့ Masman နဲ့ Brody ပဲပေါ့နော်အဲ့တို့ကြောင့်တော့ The Ohio Brothers အနေနဲ့ Game 2 Drafting အရာတော့ကျွန်တော်နည်းနည်းလေးတော့ဒီ Deus Book ကိုလက်ရှိအချိန်ဒီပိုတော့ကြိုက်နေသလိုပဲဟုတ်တယ်ဘာလို့လဲဆိုတော့သူတို့ရဲ့ Pivot ကပူပြီးတော့တောင်းတောင်းတင်းတင်းနဲ့ Spell လည်းပူပြီးတော့သုံးလို့ကောင်းတယ်ဗျာ Edif ကဖောင်ပြောင်းမယ် Masman ကဖောင်ပြောင်းပြီးတော့ Damage ပေးတဲ့အချိန်ကြရင် Bruno ရဲ့ဘောလုံးနေရှိအောင်မယ်အဲ့ကြိုင်မှာ Minotaur ထောင်းတာလည်းရှိအောင်မယ်ပြီးတော့ Dan Immunity လည်းရှိအောင်မယ်ဒါပေမဲ့ Spell တွေအားလုံးကိုပြန်ပြီးတော့ယူလို့ရတဲ့Valentina လေးကိုလည်းကျွန်တော်မေ့ထားလို့မရသေးဘူး Valentina မဲတီတာကွန်ဘိုပစ်ကလေးအဲ့ပစ်ကလေးကအာယုံအာလီဂိမ်းမှာအများကြီးတစ်ဖက်တည်း Devu အများကြီးနှောက်သွားနိုင်တယ်ဟုတ်တယ်ဗျာတစ်ဖက်ကလည်း Framish နဲ့ Minotaur ဆိုတော့နည်းနည်း rotation နှောက်ကြတာမျိုးလေး Laning Phase မှာအနေငယ်နှောက်ကြတာမျိုးလေးပေါ့နော်ဒါမျိုးတွေတော့ Devu Boost အနေနဲ့ပြန်ပြီးတော့ကြုံတွေ့ရနိုင်တယ်သို့တော်လည်းပဲသူတို့မှာ Guinevere ရှိရဆိုပေမဲ့တစ်ဖက်ကလည်း Fanny ဖြစ်နေရအတွက်ကြောင့်တော့ဒါအာလီဂိမ်းဘက်အနေထားရသွားပြီးတော့ကြည့်မယ်ဆိုလို့ရှိရင် Ohio Brothers ဘက်ကအနေငယ်လေးတော့အတားရနေရအမှန်ပဲဗျာသို့တော်လည်းသူတို့မှာခုနပြောသလိုပဲဒါ Damage Taken လုံးလို့ရတဲ့ကောင်တွေလည်းပါဝင်နေခဲ့တဲ့အခြေအနေမျိုးပေါ့နော်ဆိုတော့ Day Number 2ရဲ့ပထမဆုံးပွဲတဲ့ပွဲ Game Number 2ကိုတော့ရောက်ရှိလို့လာခဲ့ပြီဗျာ Davis Boot versus the Ohio Brothers ရဲ့ပွဲစဉ်ပြန်လည်ပြီးတော့ရောက်ရှိလို့လာခဲ့ပြီလည်းဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ Caspi မှာတော့ကျွန်တော်ဒီဘက်က Kit နဲ့အတူပဲကျွန်တော် Divine တို့ပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ကျွန်တော်လည်းအခုတစ်ခေါက်ဒီကျွန်တော်ဗိုတင်နာအေး Ohio Brothers ဘက်ကိုပေးလိုက်တာပေါ့ဒါပေမဲ့တကယ် Pit Ban နဲ့ Drafting ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ Game 2ကတော့ Devu ဘက်ကိုတော့ပို့ပြီးတော့သဘောကျမိရဲ့ဗျာเนาะ Mid Game Late Game ကသူတို့လူချင်နေတဲ့ Item တွေပါလေဒါပြန်ပြီးတော့ရသွားမယ်ဆိုရင်ပြီးပြီသူတို့အနေနဲ့တိတ်ချိတ်ပူစာမလိုတော့ဘူးဗျာဟုတ်တယ်ဟုတ်တယ် Game 1ကတည်းကသူတို့အနေနဲ့ဒါအသာရှိထားခဲ့ရဆိုတော့စက်တပန်ဆိုင်ရာအသာကြက်တခုလည်းရှိတော့ရှိအောင်ပဲဗျာနောက်မှလည်းဒါဇီယာနေနဲ့သွားပြီးတော့ဖျဲတာမျိုးလေးရှိတယ်ဆိုပေမဲ့ Rage အရာတော့ Brody ကောင်းကောင်းကြီး Bruno ပြန်ပြီးတော့ Bounce Back လို့လို့ရရပေါ့နော်တစ်ဖက်မှာလည်းဒါ Framish နဲ့ Minotaur ဖြစ်နေတဲ့အတွက်အရင်ကတော့အားလေးခင်မှာသူ့ကိုကူတော့တိတ်မလွယ်ဘူးဗျာနောက်မှလည်း Sunset Lab ပါတခါရဲပဲ Good Buster ပေးရခဲ့ပြီမြေတစ်ဖက်မှာတော့ Leto Wanderer တော့ Owen Brothers ကိုပြန်တော့ပေးရတယ်ဗျာဆိုတော့ level 4ရတဲ့ jungle line နဲ့တစ်ဖက်ကဘယ်လိန်ကိုသွားခံပြီးတော့ blue pressure ပေးကြမလဲပေါ့နော်အားလေး movement ကတော့အရင်ကြီးကျွန်တော်တို့သွားပြီး dive တာမျိုးတွေအရင်ကြီး micro up ပြတာမျိုးတိတ်တော့မတွေ့ရသေးဘူးပုံမှန်အတိုင်းပဲသူတို့အနေနဲ့ rotation စဖို့တော့ကြိုးကြိုးစားနေပါလေအပေါ်မှာတော့တွေ့ရင်တွေ့လို့ပဲ bind တွေကိုစပြီးတော့မေးတော့မေးရဗျာဇိုင်းရိုင်း impact damage တစ်ချက်တစ်ချက်ကလည်းနားလို့ bruno ကလည်း step များလာများလာလို့ဒီ damage ကများလောက်တော့ Guinevere နော်ဆိုတော့ဒီဘက်က super shack ကိုတော့လုံးဝ add ပါချထားပြီးတော့အပြက်ဖြတ်တာဗျဒါမျိုးဟိုဘက်မှာလည်းလုံးဝ purify နေပါလို့ပြန်တော့ change နေတဲ့ best player ဝင်ပြန်တော့ရောက်လာလေးတယ်ဘလစ်မရှိတဲ့ Guinevere damage ပြဖို့တော့ပြန်ကြိုးစားရတယ်ဆိုမြ Guinevere လှလှပပလေးပြန်ပြရှောင်ပြထားပါသေးတယ် damage blink ရှိရဆိုတဲ့ချက်တစ်ခုက Guinevere ကျွန်တော်တို့အရန်ကြီးရှုပ်လို့ရမှာတော့မဟုတ်ဘူးပေါ့နော်နည်းနည်း objective jungler လည်းမဟုတ်ဘူးဗျနည်းနည်း assassin ဖြစ်နေရတဲ့ fan တွေဒီလည်း goal လို့နည်းနည်းအားလေးမှာတော့ gank ဖို့တော့လိုတယ်ဒီချိန်မှာလည်းတစ်ဖက်ကGuinevere ဒီသူ့အနေနဲ့တွားပြီးတော့ဒီ first star ကို focus ထားမယ်ဗျအဲ့ဒီချိန်မှာတော့နောက်ကနေ super shack ပြန်တော့ကြည့်ထားခဲ့တဲ့ခိုက်တက်မှာတော့ Caviar ကိုတေးကြတယ် Devus အနေနဲ့သူတို့ Bruno ပေးထားတဲ့အချိန်မှာဒီ goal line ကိုအရန်ကြီးလာပြီးကပါပေးတာမျိုးလုံးမှာတော့မဟုတ်ဘူးသူတို့ရဲ့အားလေး objective အနေနဲ့ဒီ nature တွေတွားပြီးတော့ဒီ target ဘယ်တွား try မယ်ပေါ့နော် W လို့ကျွန်တော်တို့တွေ့ရမယ်နောက်မှလည်းဒီ Framis တွားပြီး level 4ယူနေခဲ့တဲ့အနေထားမျိုးလို့တော့စတွေ့နေရပြီဒီချိန်မှာကကျွန်တော် Ohio Brothers ဘက်ကပေါ့နော်အဲ goal line ကိုလာပြီးတော့ဟိုမကြည့်နေတဲ့အဲ Devu ဘက်က goal line ကိုဖိထားနိုင်လိုက်မယ်ဆိုရင်တော့တော်တော်ကောင်းသွားမှာဥပမာပါဗျာ Fanny level 4ရတဲ့အချိန်မှာ Medita နဲ့ Fanny နေတာအပေါ်ကပြည့်တက်သွားလိုက်မယ်ဆိုတော့ Hiyuki ကတေးကြနိုင်တယ်အဲ့ဒါပြီးမှ Tartan မှာပြန်ပြီးတော့လာဆိုင်ပေါ့နော်ဒါပေမဲ့လည်းနော်ကျွန်တော်အချိန်လေးနဲ့နည်းနည်း delay ဖြစ်သွားတဲ့နောက်မှာတော့ဒီဘက်က Tartan ကိုပဲနော်ကျွန်တော်နှစ်ဖက်နှစ်သိန်းလောက်တော့ပြန်ပြီးတော့ focus ထားလိုက်ပြီး Fanny နေတော့ဒီ Tartan ကိုပြန်ပေးလိုက်ပါလားတခါလေဒီပေးရဖို့တော့များတယ်ဗျ Fanny လာလို့လည်းတိတ်တော့မထူးပေါ့နော်ရှေ့မှာလည်းအဲ့လိုမျိုးပြန်ပြီးတော့ body block လုပ်ထားခဲ့တဲ့ Sao ကို Success Level ရှိတယ်ဆိုတော့ဒ
defense started the devs who တို့ပဲစပြီးတော့ဖြစ်လိုက်ပြီအဓိက brody ရဲ့ damage တွေသူတို့အနေနဲ့စောက်ဖို့လိုတယ်နောက်မှလည်းဒီ valentina အနေနဲ့အားလီကင်းအနေငယ်တားတဲ့အချိန်မှာသူ့အနေနဲ့အဲ့လိုမျိုးပြန်ထိန်းထားပြီးတော့နည်းနည်း rotation ကောင်းကောင်းသွားနိုင်ရမျိုးတွေလိုတယ်ပေါ့နော် legend jerry ကတော့ fanny နဲ့ valentina ပါတယ်ရှေ့မှာမသေးတော့သွားတယ်ဆိုပေမဲ့ sport utility ဘိုင်းမှာတော့နောက်ကသွားတဲ့ဒီဘယ်လိုပြောရမလဲ gangen ဘိုင်းတွေမှာတော့သူတို့အနေနဲ့ side line သွားနေတာတစ်ချိန်မှတော့မတွေ့ရသေးဘူးဟုတ်တယ်အမှန်ဆိုအဲ့လိုမျိုး fanny ရောပါတော့ပါနေရဆိုတဲ့အနေထားမှာကျွန်တော်ရှေ့ကပြောခဲ့သလိုအဲ့လိုမျိုး goaling gangen တစ်ခုကတော့လိုအပ်နေလို့တော့ပြောလို့ရတယ်တာတယ်လေးပြေးလိုက်ရတယ်တာတယ်ပြေးလိုက်ရတယ်နဲ့တန်အောင်သူတို့ trade လိုက်ရတာဘာရှိလဲဘာမှမရှိဘူးကွာအဲ့ဒါနည်းနည်းလွတ်ဆိုးတယ်တာတယ်ရှိရထားတဲ့ bruno လည်းပြန်တီးဖို့အတွက်ကလည်းမလွယ်ဘူး slide တော့ထိုးတော့ထိုးလိုက်တယ်ဆိုပြီး damage တီးကြားရဲမှာ damage တီး damage တီး damage တီးအဲ့တော့ fast ပဲပြန်ရခဲ့ဆိုပြီး jungle ကိုယ်တိုင်ပြန်တော့ပြေးထားရည်ရဲ့ဗျဝင်ပြန်နောက်ကနေ damage တီးထပ်ပြီးပြေးထားရည် super shot ကိုထပ်လိုက်လာရည်ဆိုပြီးမဲ့ cycle e game နဲ့တော့အตาရာလေးပြန်ပြီးထပ်ပြထားဗျဒါပေမဲ့အောက်မှာတော့ binded တီးထပ်ပြီးထီးနေပြန်ပြီဗျ penny zone တွေမှာတပေးလိုက်ရပါတယ်ကဲ kid bomb ပါ online one match one channel တခုမှာတော့နော်ပထမဆုံးသော mobile legends ရဲ့ german နိုင်ငံသားအနေနဲ့သူတခါတည်းပဲ ace billion မှာတော့ပါလာတယ်ဗျအဲ့တော့ကြောင့်တော့သူရဲ့ဒီ micro ရီယာလဲကျွန်တော်တို့စိုးတော့မစိုးဘူးလို့ပြောရမှာပေါ့နော်ဥရောပမှာကနည်းနည်း mobile games ကစားတဲ့သူရှားတယ်ဆိုပေမဲ့ကစ်ပုံပါကတော့ကျွန်တော်တို့ဒါ devs boot မှာနည်းနည်းလေးအကွန်ဝင်ကြဖြစ်နေလို့ကျွန်တော်တို့ပြောရမှာပဲဆိုတော့ခုနကဘာကငယ်ငယ်တခုသွားပြီးကြည့်မယ်ဆိုလို့ရှင် cavi နေနဲ့သူ dash လဲရင်ပေးရတယ် lesson ပါလို့မျိုးဒါ flicker သွားပြီးတော့ပေးခဲ့ပြီမဲ့ fan you keep ရတဲ့ chat တခုကအရင်ရောမလွယ်ဘူးပြဒါပေမဲ့ magister နေလာပြီးတော့တစ်ခေါက်လို့တော့သွားပြီးတော့ကြည့်ပြီးသားပြီဟုတ်ပါရဲ့နော်အဲ့တော့ cavi သူ့အနေနဲ့ဒီလိုမျိုးခြုံနေနားမှာပေါ့နော် slide ထိုးပြီးတော့ဝင်သွားလို့တော့မရဘူးပြနော် enemy ဝင်လာမှပဲ slide နဲ့ပြန်ရှောင်မှပဲရပါမယ်နော်အဲ့တော့သူ sliceskate 2 level 2လေးကိုတော့ဒါလုံးဝเนาะကျွန်တော်တို့ထိန်းထိန်းတင်းတင်းနဲ့ကစားနိုင်မှာတော့အဆင်ပြေပါမယ်ဗျเนาะအဲ့လိုဆိုကြတော့ video ပြန်ပြီးထိန်းမှာလားရန်ကြီးတော့လွယ်မလွယ်ဘူးအခုလက်ရှိအချိန်မှာလဲတစ်ဖက်ကဒီ valentina နဲ့ metida ရဲ့ combo လေးကလဲအားကောင်းနေတဲ့အချိန်လေးဆိုတာလေ dev ဘက်ကပြတ်တာနေရဆိုမဲ့ရန်ကြီးတော့မှားလို့တော့မရအောင်เนาะနည်းနည်းလေးတော့သူတို့ပြန်ပြီးတော့ကျွန်တော်တို့ fifty city ကစားမှာတော့ရမယ်ပေါ့နော်အဓိကနှစ်သင်းလုံးကပုံမှန်လင်းပြောရရင် draft ညီတယ်အရင်ကွာနေရဆိုတာမျိုးတစ် player တွေရဲ့တအူးချင်းကလည်းသွားပြီးတော့ညီမြနေရအနေထားမျိုးလေးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပွဲရဲ့ပြစ်ပေါ်လာတဲ့အချိန်လေးလက်ပြောပြီးတော့မီခိုထားတဲ့ခိုက်တဲ့တစ်ခုမှာတော့နော်ပြောနေရင်းတယ်ပဲအဲ့လိုမျိုး flank လေးမှာတစ်ဖက်ကလည်း magister တော်တော်လေးကိုအားရဖို့ကောင်းတယ်ပဲနောက်မှလည်း fan တောက်လျှောက်ပါလာခဲ့တဲ့အချိန်လေးတစ်ခုမှာတော့ခုံစီကဘလင်းကအရင်မရှိတော့ trace လာ fan တို့ maneuver မှာ3မှာတော့ cycling eagle ရဲ့အမှ magister တန်းချပြီ2 man ထပ်ပြီးတော့ပေးသွားခဲ့မယ်တော့ damage ဒီအောက်မှာအရင်ရောပါမလာခဲ့တဲ့နောက်မှာတော့ jungle မရှိတော့တဲ့ deus boo တို့အနေနဲ့ဒီ tartar ကိုတစ်ဖက်က ohio brothers လက်ထဲကိုထည့်ပေးရဖို့ရှိနေပါပြီခုနေပြီးရဘလိုမျိုးဗတ်တယ်ဆိုင်ရမလဲဆိုတော့เนาะကျွန်တော်တို့သူ့ရဲ့ဘလင်ကုံသွားပြီးမှပဲဗတ်တယ်ဆိုင်ရမလို့တော့ဖြစ်နေပြီကြာเนาะအဲ့တော့နောက်ပိုင်းနောက်ပိုင်းနေကြရင်တော့ခုနေပြီးကလာခန့်ပြီးမှပဲဗတ်တယ်ပြန်ကျုံးရမယ်ဆိုတော့ကြာရင်เนาะဟုတ်တယ်နင်တပည့်ဘလင်ကုံတဲ့အချိန်မှာတော့ခုနေပြီးကလိုက်မှမယ်ဆိုရင်တော့ fan တွေတို့ပေါ်ပါတယ်နောက်မှလည်း valentina ရှိတ် damage တွေပါတယ်ပါတယ်ဆိုတော့ဒါလေးကိုတော့ကျွန်တော်တို့ကောင်းကောင်းကြီးပဲဒီ ohio brothers အနေနဲ့ပြန်ပြီးတော့အသုံးချသွားတယ်ပေါ့เนาะအဲ့လိုမျိုးလေးပြောရမှာဗျအောက်မှာတော့ esb lane buy 1အနေထားမှာတော့ edif ကကစ်ဘောမှာတော်တော်လေးတော့တားတယ်ဟုတ်တယ်လောကဒီအဖောင်ပြောင်းပြီးတော့ slow ပေးထားတဲ့ damage ကို freezer ကပြန်မကျော်နိုင်ဘူးဗျနော်အဲဒါကြောင့်မလို့ပါအဲဒီ yoyo found နဲ့ဆိုရင်တော့သူ့ဆိုးတွေပါနေတူးသုံးတဲ့ damage တွေ penny zone ပေးတာတို့ပါဘူးမြဲဆိုရင်တော့ဒီလိုတော့ရတယ်ပုံမှန်တိုင်းအဲ့လိုမျိုး found ပြန်ပြီးတော့ပြောင်းရင်တော့မလွယ်ဘူး Okay အဲ့တော့ဒါနောက်ထပ်တာတဲ့အနေထားလေးပါလေသွားပြီးတော့ကြည့်ရမယ်ဒါ edif နေနေရတဲ့ dominant ice ပါညာပြီးပြီဆိုတော့တစ်ဖက်ကပေးမဲ့ damage တွေနည်းနည်းကျွန်တော်တို့ဒါ regeneration ပိုင်းလေးကိုသွားပြီးတော့ပြန်တော့သတိထားရမယ်ပေါ့နော်မိကိုပြန် focus star နေခဲ့တဲ့ချင်းတခုမှာတော့ bp1 dashboard ကိုကြိုးစားရမယ်အရင်တော့မရသေးဘူးဗျ fanny damage ကများတော့များတယ်ဆိုတော့ထင်တော့ကြီးမလွယ်ဘူးတော့ cycle e ကဖြတ်အတိုင်မှာတော့ command memory damage ဒီပြန်ပြီး magister damn ရောကြားတယ်ဗျတော့ tracer penalty ကိုပါလာခဲ့တယ်တော့ဘယ်လို2 man စာဝင်နေတဲ့အရင်ဘန်ရောက်ချူထောင်းတော့မကောင်းသေးပါဘူးကျော်ဒီဘက်ကခွင်းနီဗီယာနေနေတော့ခုံတော့ခုံလိုက်တာပဲသူနှစ်ခါတော့ရှိနေပြီနော်သူမှားနေတာလေးကြီးပါတော့မှားနေတာထက်နည်းနည်းလေးကျွန်သွားလို့ပဲကျွန်တော်တို့ပြောရမှာပဲဗျသူအဲ့တော့အဲ့လိုမျိုးပြန်ပြီးကျွန်သွားတဲ့အနေထားမှာဂျန်ကယ်လာနှစ်ကောင်ဟီယိုကီပေးထားတာတော့ဒီဘက်ကဒဲဗူဘက်ကတော့ပြောလို့တော့မကောင်းဘူးအဲ့ချိန်မှာဟိုဘက်က TOB နေနဲ့အပေါ်လေးမဟုတ်စပြီးကြီးဖို့အတွက်ကြိုးစားနေပြီအဲ့တော့မက်ဒီတာတွေရောထရီဇလာတွေရောနောက်တဲ့ဘရိုဒီတွေရောဆိုတော့ဒီ top tower ကြိုးဖို့အတွက်တော့ရာခိုင်တို့ရဲများသွားပါပြီဟိုစစ်ပါထပ်ပြီးပြီးသွားပြီဆိုတော့ super shot တော်တော်လေးတော့ကောင်းနေပြီဒီချိန်မှာโอเคတော်တော်လေးတော့ကောင်းနေပြီဆိုတဲ့အနေထားမျိုးလေးတော့ဖြစ်လာပြီဗျ Super Shark ကလည်း 102k ဒီနဲ့ရှေ့ကနေသွားရတယ်ဒီအဲ့လို Vision Bar ကနေ Sport Utility ပိုင်းနဲ့တော်တော်လေးကိုအားကောင်းတယ်ပေါ့နော်နောက်မှလည်း The Valentina Light နေတယ်ဆိုဒီအချိန်မှာတော့အရင်ကြီးတော့မရသေးဘူးဗျ Fan ရဲ့ Damage ကတော့များတယ်ပေါ့လေ EDF တော့မှအရင်ကြီးခံစားနိုင်တဲ့ခြေနေမျိုးတော့မဟုတ်သေးဘူးဒါဆိုရင်တော့ဒါ Cavi ရဲ့ Bruno C ကကျွန်တော် Damage တွေကိုတော့နည်းနည်းလေးတော့ Devil's Boot အနေနဲ့ပြန်တော့စောင့်နေတယ်ဗျGame 1ရှုံးထားခဲ့တဲ့ TOB နဲ့ Game 2မှာလုံးဝအမားတော့မခံသေးဘူးသူတို့သွားခဲ့တဲ့ movement တွေရှေ့ကသွားနေခဲ့တဲ့အနေထားမျိုးတွေအားစဒါ objective jungler တကောင်တော့သူတို့အနေနဲ့ fan တွေနဲ့ရင်ဆိုင်ရတယ်ဆိုရင်တော့မှတာတယ်ပါညာရဖို့အတွက်နောက်ပိုင်းပို့ပြီးတော့ focus ထားတဲ့အခြေအနေမျိုးလေးတွေတော့ဖြစ်လာပြီ
ဟုတ်တယ်ဗျเนาะโอเคအဲ့တော့ဒီဘက်ကခွန်နီဗီယာเนาะသူလဲဒီဘရူနိုလိုပဲဗျเนาะသူတို့ရဲ့အဲ့ slide လေးတွေဘလင်လေးတွေကိုတော့ဒီဘက်တရီမှာတိတိကျကျတိတိကျကျအတုံးချပြနိုင်မှာတော့ရမယ်မဟုတ်ဘူးဆိုတော့တစ်ဖက်သင်းလုံးတမြောက်တော့သူတို့ပြန်ပြီးတော့ခံရဖို့တော့ရှိတယ်ဗျအဲ့ခွန်နီဗီယာကိုဖန်နီနဲ့ပြန်ပြီးတော့တီးထားတဲ့ counter pick ကလေးကလည်းတကယ်ဟိုဘယ်လိုပြောရမလဲเนาะကျွန်တော်သဘောချဖို့တော့ကောင်းနေတယ်ဗျเนาะဟုတ်တယ်เนาะဖန်နီနဲ့ပြန်တားသွားခဲ့တဲ့အချိန်တစ်ခုပေါ့အဓိကတော့ဖန်နီဆိုတာမျိုးထက်သူအနေနဲ့နောက်ကလိုက်လာရှေ့ကသွားနေလိမ့်မယ်ဗလန်တီနာနဲ့နောက်အဲ့လိုမျိုး support utilize အားကောင်းတဲ့မာတီရာတွေတွေ့လို့နေတာတော်တော်လေးလမ်းတယ်ဒီနေ့လေးတော့အန်ဒီရဲ့များတွေပဲ shutter trailer မှာ3 man ထောင်းခဲ့တော့မ damage က best ကအရင်ပါမလို့ AD ရဲ့ shutter တော့ damage တွေအောက်မှာတစ်ဖက်ကပြန် primary ကိုပြန်ပစ်တယ်ဗျ manual တက်တောင်းမလား2 man tag အထိမှာမေလို့တက်ကြရင်တော့ damage တွေအောက်မှာတော့ super shark ပြန်ထွက်သွားခဲ့သေးတယ်ဗျာတခါတည်းပဲခွန်းပါလာခဲ့တဲ့ခက်တဲ့တစ်ခုမှာ Valentina ရှိတ် damage တွေအားရရအရင်မနောက် cut throat တောင်းရှော့ပိုင်းတယ်နောက်မှာလဲ magister ပါတော့ပါလာရဲနေတယ်ဗျ 5v5 မှာတော့တစ်ဖက်ကပါလာခဲ့တဲ့ AoE တွေ healing တွေတော့ The Ohio Brothers အရင်တော့ရှင်ချလို့ရောက်Valentina နေနေတော့သူဟိုဘက်ကဖောင်ပြောင်းပြီးတော့ပေးတဲ့ damage ကိုယူရတဲ့သူလည်းနေသားလန်ကိုပြန်ပြီးတော့ခိုးပြီးတော့ပြန်ချရင်တော့အကောင်းဆုံးပဲလို့ထင်နေတာเนาะသူမျိုးကိုမျိုးပေါ့ဗျာတည်ရမဟုတ်ဘူးဆိုရင်တော့ဟိုဘယ်လိုမျိုးပြောရမလဲဟုတ်တယ်ဒီကပြန် save မဲ့ဟာပြန်ပါမလာတော့ဘူးဖြစ်နေပြီเนาะပြော gain ကျွန်တော်တို့1တုံးကလည်းအဲ့နေသားလန်ကြီးစိတ်တာကြောင့်မလို့ပဲသူရဲ့ spare damage တော်တော်များများအဲ့ spare မာတွေမကုန်တော့လုံးဝလို့ netherram နဲ့ပြန် save တဲ့အခြေအနေမျိုးတွေမှာတော့ထင်တယ်လို့ကြီးတော့ကျွန်တော်တို့လွယ်တော့မလွယ်ဘူးပေါ့เนาะ damage တွေကုန်သွားခဲ့တဲ့ခက်တော့တော့ backline ကနေ fan ဒီ spare လေးစပြီးတော့တောင်းဖို့ကြိုးစားနေပြ BP1 ဒီ best player 1ရဲ့ fan ဒီနေထားလဲကျွန်တော်တို့အရင်ရှုပ်လို့တော့မရဘူးmagister နဲ့တခါတည်းပဲကာဖို့ရှိနေဦးမလားတခါတည်း violence attack ကာထားခဲ့တဲ့ခြေလေးပေါ့နောက်မှလည်း nether ram တောက်လျှောက်ဟီးရခဲ့ပြီးမြင်မှာလည်း kit bomber foul man ဒီကတ်တော့မှာ penalty zone မှာ my lord တခါတည်းပြေးဖို့ကြိုးစားနေမှာအရင်တော့မရဘူးပြ shutter fan နာပြီးနောက်က damage မှာ bruno အရင်မရှိတဲ့ခြေလေး magister တောက်လျှောက် stand နဲ့ပြေးရခဲ့မြင်နောက်မှလည်း super shark တောက်လျှောက်ပြန်လာဖို့ကယ်ဖို့တော့ကြိုးစားနေမှာနောက်မှလည်း zia ဖြစ်ချက်တွေအောက်မှာစာဝတခါတည်းပြန်ချဖို့ကြိုးစား man ram မှာ3 man ပေးခဲ့ပြီးမြင်နောက်က zia damage တွေအောက်မှာ minute တစ်ခေါက်တော့ကျသွားခဲ့ပါပြီအဓိကတော့ minotaur နော် fury ပြေးခဲ့ဆိုမှနောက်က bucket damage ပါမနေတာလည်းတကြောင်ကာဗီကိုရန်နဲ့အိမ်ကို record ထောက်ရတဲ့ကြောင်းဆိုအဲ့နာမှာ damage ကတော့မရှိလိုက်ဘူးဒီတိုင်းကြီး plane ကြီးပဲဖြစ်သွားတယ်အဲ့နာမှာအောက်မှာ zaya ပြီးတဲ့ damage တွေကြားမှာ first tower လုံးပြန်ပြီးတော့ကျိုးသွားမှာလာ shatter တစ်ချက် awareness နဲ့ပါထပ်ပြီးတော့ train line နဲ့ပဲ blink နေကြားထဲမှာတော့အရင်ကျိုးသွားတဲ့ကလေးနဲ့ပြန်ချောသွားတယ်နောက်မှာထပ်ပြီးလိုင်းလာသေးတယ်နောက်မှာ throne back memory zaya ပြန်ပြီးပြစ်လိုက် pan ဒီဆုံးပြန်ပြီးခင်းလိုက်ကြမှာ queen bia လွတ်တော့လွတ်နေတော့မယ်ဗျ kavi blue no damage တွေကြားထဲမှာတော့ပြန်ပြီးပေးရတော့မှာလာ sensor level နောက်တဲ့ဒီမှာထပ်လိုက်ပြီး go buster ကြီးမှုတ်ဖို့တော့ကျိုးစားနေသေးတယ်ဒါပေမဲ့လေဟွန်းအောင်တဲ့ zaya နဲ့တော့ပြန်တော့လွတ်တော့လွတ်သွားပါသေးတယ်သူတို့ရှုပ်ထွေးနေတဲ့ခြေနေတစ်ခုမှာတော့ BP1 အနေနဲ့တစ်ဖက်ကကွေနီဘီယာဘက်ဖလီတို့သွားပြီးတော့ယူလိုက်ပြီး objective jungler ဒါ mono generation မလိုတဲ့ခိုက်တန်းတစ်ခုမှာတော့ကွေနီဘီယာအနေနဲ့ကောင်းကောင်းကြီးတော့အဆင်ပြေနေသေးရလို့ကျွန်တော်တို့ပြောရမှာပဲ 5v5 condition မှာတစ်ဖက်က nether ram ရှိရဲနောက်မှလည်းဒါ AoE နှစ်ခွက်လောက်ပြန်ပါနေခဲ့တဲ့ခြေနေတစ်ခုတွေမှာတော့တစ်ဖက်က the ohio brothers နေတယ်အရင်ရှင်လို့မရဘူးဗျ fanny မရှိတဲ့ better situation တစ်ခုမှာလည်းဒီ law ရဖို့ဆိုတော့ ohio brothers နေဘလို့မှမျောလို့မရတော့ပါဘူးကျွန်တော် first law တော့ deus boot ဆက်လက်ပြီးတော့ရောက်သွားနိုင်ခဲ့ပါပြီ ohio brother သူတို့ပြန်တာအောင်သူတို့ချိုးချိုးစားနေတယ်ပြန်တာဖို့တော့လည်းအကောင်းဆုံး try နေတယ်ဆိုပေမဲ့တစ်ဖက်သင်းရဲ့ spare တွေကိုသူတို့တော့မကြောက်ဘူးအဲ့ကြည့်လိုက်သူတို့အခုအချိန်မှာအဲ့ deus boot ကလေဘဲဘဲသွားဘဲနေရာဘဲသွား၄កောင်အမြဲတမ်းဘူးဟုတ်တယ်လုံးဝ sticky form တစ်ခုနဲ့ဒါ solid strategy တစ်ခုနဲ့အတူပဲသူတို့လုံးဝ team fight ကိုကောင်းကောင်းကြီးတော့ set up ပြီးတော့ချထားတယ်ရှင်းပါတယ်နောက်ကဝင်နေပြန်နောက်တစ်ချိန်ကောက်ဖို့ကြိုးစားရဆိုမဟုတ်အော် purify လေးတော့ပြန်ပြီးတော့ပေးရတယ်ဗျာရှင်းပါလေစာဝတ်တစ်ချက် blink ကိုတောက်လျှောက်ကိုပေးရတယ်ဗျာအဲ့တော့ minotaur ခုံနေနောက်ကနေ kit bomb ပါရဲ့ shutter light လာတယ်ဆိုတဲ့အခြေအနေမျိုးတွေမှာတော့အနည်းဆုံး purify တော့ပြန်ပြီးတော့ပေးရမှာပဲဒီလိုဆိုရင်တော့မသေးတာတော့ပါလို့ cycling eagle ကိုစောစောပေးရမှာဆိုလို့ရှိရင်နောက်ပိုင်း battle saturation ဒီအနေထားမျိုးတွေမှာ bruno si သွားမဲ့ hero ကဘယ်သူလဲဆိုပြီးတော့ကျွန်တော်နည်းနည်းလေးတော့မေကွန်ထုတ်စီရတော့ရှိလာပြီဗျာ stand မထက်တဲ့ဟာ minotaur ထောင်းမယ် shutter ပေးဦးမယ်အဲ့တစ်ချက်တွေကြာအခုလည်း battle spell မရှိတော့ဘူးဆိုရင်တော့နောက်ပိုင်းတည်းဒီချက်ပို့ပြီးခက်ခဲတော့ဗျာဒါပေမဲ့ fanny fanny best player win နော်ရရင်ရတဲ့ချိန်လေးမှာတော့အောက်မှာ creep ပါတယ်တောက်လျှောက်တွန်းပြီးတော့ mega lane ကြီးထိပါ pressure တွေထပ်ပြီးတော့ပေးနေ ohio brother အနေနဲ့လုံးလို့ရတဲ့အကွက်လေးဆိုလို့ဒါလေးပဲကြံတော့တယ်ဟုတ်တယ် lane push မှာတော့အဲ့လိုမျိုးပဲဒီ fanny ဒီကောင်နဲ့သွားပြီးတော့ pressure ပေးတာမျိုးလိုပဲရှိနေပေါ့နော်ကြံတာတော့အများကြီးတော့ပြောလို့မရတော့နောက်ပိုင်းလဲ fanny objective fight တွေမှာကျွန်တော်တင်းရန်တာမှာပဲအဆင်ပြေတာကြံနေခဲ့ trailer only ပဲ bounder ဖြတ်အကတော့ fanny cut throw damage တော့မ blue no dash တွေပဲ carby နောက်က cycle e ကဖြတ်အတိုက်မှာ two man penalty ဆိုမှာ3 man manual တက်ပြီးတောက်တယ်မသေးသေးပါဘူးနောက်က damage တွေမှာ carby တန်းချက်မှာ double kill ပဲ whole shit damage တွေအပေါ်နောက်ကကျေးတပ်ပြီးတော့ပေးသားခဲ့ရမယ်ဇီယာအမကလည်းဆော်ဝတန်းကျမှာကျန်နေခဲ့နောက်တစ်ကောင်ကိုလိုက်ပြီးတော့အဆုံးသက်ရင်းနဲ့ပဲမန်ချက်စတာမရရဲဆိုမှာဇီယာဒဘယ်ကင်းနဲ့တူ4 man down ခဲ့ရမယ် Framis ပြန်ပြီးတော့ထွက်လာခဲ့ပါသေးတယ် Framis ဒီဘက်မှာ idiot နှစ်ကောင်တော့ပြန်ပြစ်ကျန်ရှိနေတဲ့အနေထားတစ်ခုမှာ make it faster ပါအောင်ဆက်လက်ပြီးတော့ပဲ defect နိုင်ပါမလားထပ်ပြီးကြည့်ရမယ်ဟိုမှာဇာယာပြန်ပြီးရောက်လာပြီ Tracer လေးရှိတယ် Cycle ကြီးကလည်း ထပ်ပြီးအပတ်ခံထားတဲ့အနေထားတစ်ခုမှာတော့ make it faster ပါတော့
ပြီးလိုက်ရပြီဗျ။နော်။ Okay. Low bandage လေးရောသူတို့နည်း second tower 2000လောက်ထိတော့ပြန်ရခဲ့ဆိုပြီးမေး second လောက်ထိပါနည်းနည်းပြန်ပြီးတော့ pressure ပေးခင်ရအနေထားမျိုးလေးတော့ဖြစ်လာပြီ။အဓိကကတော့ Bruno damage တွေတော်တော်လေးများလာတယ်။ Power spike လည်းဖြစ်လာခဲ့တယ်ဗောနော်။ 401 KD နဲ့ဆိုတော့သူ့မှာလည်းကျွန်တော် Haptasy, Biodio, ဒါ Melifluoro ဆိုတော့၃ယောက်လောက်ထိတော့ပြီးလာတယ်ဗျ။ Now again မှာလည်း 1K လောက်ထိတို့တစ်ဖက်က Bruno နဲ့သွားပြီးတော့တာနေ။ဒေရှားကတော့ဒါလောကဒီ Owen Brother just တကယ်ကိုကောင်းတဲ့ချက်တခုလို့ကျွန်တော်တို့ပြောရမယ်။ဂျန်လာနေထားမှာတော့မှ Oh my god ဂျန်လာတော်တော်လေးကိုကွာတာ။ဟုတ်တယ်။2300လောက်ထိကိုဂျန်လာနှကုံကြားထဲမှာသွားကွာနေရဆိုတော့ Fanny Damage ကတော့တစ်ဖက်က Backline နဲ့ကာဘီရဲ့ Bruno အနေနဲ့တော်တော်လေးတော့သတိထားပြီးတော့ကာမတော့ရမယ်ပြ။ Win on Nature တော့မဖြစ်မနေစပြီးလုံနေပြီ။လုံနေပြီ။ခုနကကလည်းကိုကတ်တလုံးနောက်ဆုံးတစ်ချက်ပိုင်းလိုက်တာမသေးုံတမယ်လေးပဲဖြစ်သွားပါဘာနော်။အိမ်ဒီတောက်လျှောက်ပြီးကောကြီးထောက်နေရတော့သူ့အနေနဲ့ Damage ပေးဖို့တော့ကတတော်တော့ခက်တော့ခက်တော့ခက်ခဲနေတယ် Guinevere။ Blade ဒီ Armor Edit Fanny Finded him Fanny ပြန်လို့ရောက်လာဆိုပေမဲ့ Edit နေနဲ့ Shadow တစ်ချက်တော့တက်ပြီးခင်းရပါတယ် Magic Blade တော့ Fade again Fade again ကြားမှာ Armor တက်ပြီးတိုင်းတော့နေတာ။ Damage Edit ကြားထဲမှာ Best Blade Win နေတော့အီကိုရဖို့တော့ Try ခဲ့တယ်ဆိုပေမဲ့ပြန်တော့ Down ရတယ်။ BP and everyone suggestion တကူမှာ lower kit ပေါ်မှာတကာတဲ့ပြင်ပြီးတကွက်လေးတော့ပြန်တော့ပြနိုင်ခဲ့ပြီဗျာเนาะတကယ်ကိုတက်ရတဲ့ spec casting တကူနဲ့အတူပဲ down shot right တိုင်းလာခဲ့တဲ့နောက်မှာတော့တကယ်ကိုဒါအားသာချက်ကြီးမှရထားခဲ့တဲ့ fan နေနေနဲ့ပြန်ချခဲ့တာဆိုတော့တော်တော်လေးဆိုးသွားတယ်ဗျာအကယ်၍ဒီနေရာမှာ fan visa မတည်ခဲ့ဘူး hero kit မရဘူးမရဘူးထားပါဦးမတည်ခဲ့ဆိုတော့တော်တော်လေးကိုလမ်းတယ်နောက်မှာလည်းကြံနေခဲ့ home တကာတဲ့ပဲ netherrealm ကိုပြန်ပြီးတော့ယူထားခဲ့ပါသေးတယ်netherrealm damage ရှိတိုင်းတော့ memory damage ကြားရဲမမီနိုတော့ power ဝင်မရခဲ့ဘူးဗျာအဲ့ဒါနောက်မှာတော့ netherrealm ကတော့တူချက်ကိုချက်ပြန်ပြီးတော့ချီလို့ရှိနေပါသေးတယ်ဒါပေမဲ့ဒီဘက်မှာတော့ jungle မရှိဘူးเนาะဒါပေမဲ့ capy ရဲ့ damage တွေကြားမှာနောက်ဆုံးတော့ရဒီတိုင်းပဲပြီးဆုံးသွားမှာလားထပ်ပြကြည့်ရမယ် grenade ပြရ pretty pretty ထပ်ပေါက်ထားတဲ့ကြားမှာတော့ dev ဘက်ကတော့လော့တော့ပြန်ပြီး try နိုင်ခဲ့ပြီဗျာဒါပေမဲ့တစ်ဖက်မှာဇာယာပြီးတဲ့ damage တွေ bp1 ပြန်ပြီးရောက်လာတဲ့အတိုင်းတိုင်းတစ်ခုမှာတော့ promise ကိုနောက်တော့ capy တကောထပ်ပြရတော့မှာလား capy တော့ထပ်ပြလိုက်ရတယ်ဗျာ promise နဲ့ grenade နဲ့တော့လွတ်နေတော့မှာပဲ bruno ကနည်းနည်းတစ်ဖက်ကကြံခဲ့တဲ့ edf ကိုကယ်ဖို့ကြိုးစားနေတယ်ဖလစ်ကကုံသွားတယ်ဒီချိန်မှာနောက်ကဂိုင်ဒဝင်းတစ်ဖက်ကပါလာခဲ့ကျွန်တော်တို့ဒါ KB နဲ့အတူပဲ fan ရောလိုက်ပြီးတော့အဆုံးသတ်သွားတယ်ဗောနော်ဝင်းရောနေရှာမရတဲ့ချိန်တွေတခုမှာတော့ Bruno နေနဲ့အဲ့လိုမျိုးသွားပြီးတော့ဒါသူများအတွက်ကြီးဖို့ဆိုတာမျိုးတဲ့ကိုကိုရဲလွတ်မြောက်ဖို့ပဲနောက်ပိုင်း damage ဒီလာတော့ကြိုးစားစင်လို့ထင်တယ်ဗျဒီတိုင်းပဲ AO ကိုသွားပြီးတော့ငဲနေမှာလုံးနေမှာသွားပြီးတော့ရှိနေမှာဆိုလို့ရှိရင်တော့သူ့အနေနဲ့ဘလို့မှတော့အဆင်ပြေမှာမဟုတ်ဘူးတစ်ဖက်ကဒါ CI ရဲ့ damage ဒီ fan ရဲ့ cutthroat damage တွေကလုံးဝ pure damage တွေအရင်နာနေရဖြစ်တဲ့အတွက် Bruno နေနဲ့လုံးဝအဲ့ဒီ damage တွေကြားရတယ်ပြန်ပြီးတော့ damage ပေးနိုင်မှုကိုကြိုးစားလိမ့်မယ်နော်တော်တော်လေးနာတယ်တော်ရုပ်တောင်မှတို့တွေတခါတည်းပြောရအောင်ကြော်ခင်မှာတခါတည်းတန်းပြီးတော့ဖြတ်ထားတာဗျအဲ့တော့ Owen Brother တို့အနေနဲ့တော့ဒီ game 2မှာတော့သူတို့အကောင်းဆုံး performance တွေကိုပြန်ပြီးပြနေတယ်အဲ့ဒါကျိုးသောမားတဲ့အချက်လေးတွေရှိနေတယ်ဆိုပေမဲ့အခုလက်ရှိအချိန်ကြီးတော့သူတို့စူးစမ်းနေတော့မှာပဲအဲ့တော့နောက်တစ်နောက်တစ် lot တွေထပ်ပြီးပေးထားတာတောင်မှတစ်ဖက်သင်းကိုတော့ network 2K ကျော်ပြန်ရအောင်တော့ပြန် try ထားနိုင်ပြီပြီးတော့ဟိုဒီ dev ဘက်ကအမြဲတမ်း format stick ပြီးတော့နေတဲ့အရာတခုကိုအခွင့်ကောင်းယူပြီးတော့ lane ကို down shot pressure တွေပြန်ပြီးတော့ပေးပြီးတော့ Owen Brother တို့အနေနဲ့အကောင်းဆုံးတော့ပြန်ပြီးတော့တက်လာနိုင်နေပြီအေး lane ရှင်းတဲ့ damn ကိုဒီဘက်ကဒီတို့ dev ဘက်ကပေါ့နော်လုံးဝမခံစားနိုင်ဘူးဗျသူတို့ကလည်းတကောင်းလဲသွားပြီး lane ရှင်းလို့မရသူတို့ရဲ့ form ကလုံးဝ၅កောင်လုံးမီတာစုပတ်တဲ့ဆိုင်မှအဆင်ပြေမှာဆိုတော့ကြာလေလုံးဝသူတို့အနေနဲ့အဲ့လိုမျိုး lane ဒီ lane pressure ပေးမဲ့ hero ရေတော့ပါတော့ပါမလားဘောနော် lane position အရင်လှုပ်လို့မရဘူး stumbling type လဲသွားလို့မရဘူးဆိုတဲ့အချိန်မှာ fan ရောနည်းနည်းလိုက်တားဖို့တော့ခက်နေပြီဗျ 1v1 မှာလည်းဒီ best player 1ရဲ့ damage ကအရင်များတယ်ဒီချက်ခုနကမှသူအဲ့လိုမျိုးဒီ right time အကူအညီရမှပြန်ပြီးတော့ဒါ hero key ရခဲ့တာမျိုးဘောနော်ဆိုတော့ tower တော်တော်လေးတော့ balance ဖြစ်တယ်ဗျ now again မှာတော့ Ohio Brothers back ကနေ 3k ကျော်တိစပြီးတော့တားတယ်ဆိုတော့ဒါက average တွက်မယ်ဆိုလို့ရှိရင်ကျွန်တော် carry 2ယောက်လောက်မှပဲသွားပြီးတော့ကွာနေရမျိုးပေါ့နော်ကျန်တဲ့ player တွေကျန်တဲ့ hero တွေကြားထဲမှာတော့အရင်ကွာနေရမျိုးတော့မရှိဘူးသို့တော်လည်းပဲဒါ Ohio Brothers တို့နဲ့ now again ကွာမှုရှိတယ် 3 ရဲ့ front line Arthur Jet တွေနောက်ကဒီ damage ပေးတဲ့ damage Arthur Jet တွေကြောင့်ပဲ map control တခုစပြီးတော့လှုပ်ထားတယ်ဆိုတော့ main ရဲ့ jungle နဲ့ river area မှာတစ်ဖက်ကလည်း Ohio Brothers လွှမ်းမိုးထားခဲ့တဲ့ character တခုမှာတော့ Deus Boot နဲ့ DJ ကိုပြန်ပြီးတော့လွှမ်းမိုးဖို့တော့ကြိုးစားမယ်ဗျ Lord Battle မဆိုင်ခင်မှာတော့ဒီ jungle တွေမှာသူတို့အနေနဲ့အ ਨੇ ဆုံးတစ်ဖက်ချမ်းတော့ပြန်ဝင်နိုင်မှတော့ရမယ်ပေါ့နော်ပို့လို့ရှိရင်တော့ဒီ Battle setup လုပ်တဲ့အပိုင်းတွေနည်းနည်း Lord အတွက်ကျွန်တော်နည်းနည်းပူတင်ချချတဲ့အပိုင်းတွေမှာတော့ Ohio Brothers ကိုသူတို့ကောင်းကောင်းကြီးတော့နှိပ်သွားလိမ့်မယ်ဗျဟုတ်တယ်ဗျနော်ကဲအဲ့တော့ဒီဘက်မှာ Fanny နေနေတော့ Lord ကတတော်လေးကိုများနေတာနော်ဂိုးလေးမှာဆိုရင်လည်း 1K လောက်တော့ဒါစပြီး 1.2 လောက်လေးပေါ့နော်ဂိုးလေးနဲ့ jungle နဲ့မှာတော့နည်းနည်းကွာနေလို့ပြောတယ် jungle ကတော့တော်တော်လေးကွာပါတယ်ဆိုတော့အဲ့ jungle ရဲ့ Fanny ရဲ့ဟို item အရင်အားကောင်းနေတဲ့အချိန်နော်ဒီလိုမျိုး network defect အရင်အားတာနေတဲ့အချိန်မှာသူ့ရဲ့ lane ရှင်းတဲ့ damage ကိုတော့ဒီဘက်က dev ဘက်ကဘလို့မခံစားနိုင်ဘူးပြန်ပြီးတော့ထိန်းဖို့တော့ကလည်းသူ့ကိုထိန်းလို့ရအောင်ဒီက edit တကောင်လောက်ပဲရှိသေးတယ် edit ကလည်း mobility အရင်နှေးတာလေးရှိတယ်အဲ့တော့ Fanny ကိုထိန်းနေချင်ဟိုမှာဘယ်တစ်ဖြစ်သွားရလဲProWave တွေပဲပြောင်းပြီးတော့ပြက်တာမျိုးနဲ့ Bruno ရဲ့ဒီ physical ပေါ့နော် critical strike တွေကျွန်တော်ပြန်ပြီးတော့ကြည့်ရမယ်။နောက်မှလည်း super shot အခါရဲပဲ beautifying လေးတော့ပြန်ပေးရတယ်ဗျ။ရှီရောလုံး 100% fully ပဲ။နောက်မှအများကြီးတော့ပြောစရာတိတ်တော့မရှိဘူးဗျ။ဆိုတော့
ဟိုးနေနေရတဲ့ Netherium Dawson Shaw Hero ရမျိုးရှိတဲ့ကဘောလီ shot လိုက်တော့ကန်နေခဲ့နောက် damage တောက်မော် Magister ဒီခါလေးတန်းဝင်လာလို့ကြိုးစားရပြီး Tracer ပဲဒီစုံမှာ3 map Dawson Shaw ပြန် Netherium oh back လာတော့ best player ဝင်တယ်တော့မန်နိုရ3 map တော့ရတယ်နော် damage cycle ကြီးကဖျက်တယ်မစီရ Dawson Shaw free kill ပြစ်ခွင့်ရတယ်နော် damage ဒီအောင်မကာဘီ Dawson Shaw ပြန်ကန်ပေးခဲ့မစားဟိုပြန်တော့ကျသွားရပြီးဗျ Full Battle Force Surgeon တကမှတစ်ဖက်က Promo Wolf နေပြန်ပြီးတော့ Kid Bomba လာပြီးတော့ပြစ်ခဲ့မယ်နောက်က damage တွေတော့ The Ohio Brothers ပြန်ပြီးတော့ကာကွယ်ထားနိုင်ခဲ့ပါသေးတယ်တော့ဗတေရရှိပြီးနောက်ပိတ်ပြန်ပြီးဆိုင်လိုက်တဲ့နောက်မှာ Devu အနေနဲ့လည်းအကောင်းဆုံးပြန်ပြီးတော့ဗတေတစ်ကွက်တော့ပြန်ပြခဲ့ဆိုပေမဲ့သူတို့ Minute တော့အနေနဲ့ဗတေမှာကျနေရခဏခဏတော့ရှိနေပြီအဲ့တော့အားနည်းချက်လေးကဘာဖြစ်နေလဲဆိုတော့သူတို့အတင်းဘက်မှာအဲ့ Minute တော့နဲ့အတူနောက်တဲ့ Lane ရှင်းဖို့အတွက်အခွင့်အလမ်းမတားတာအဲ့လေတခုပဲ Channel ကြီးအားလုံးအဆင်ပြေနေရပြီနော်အဲ့တော့ Game Number 1 Sticky Bomb ဖြစ်တဲ့ဒီ Devu ရဲ့ Drop Video လည်းဒီပွဲမှာ Ohio Brother တို့နဲ့ Lane ရှင်းနဲ့ပြန်ပြီးတော့ဆော့တဲ့ပုံစံမျိုးနဲ့သူတို့ပြန်တီးနေရလေတော်တော်ဆင်ပြေပြီးတော့သူတို့ရဲ့ Fan ကြီးဆုံးကြီးခုနကတော့တော်မိုက်တယ်ဗျ4 man လား3 man လားပြီအဲ့လောက်ဒီကိုမိသွားတာပါကဲဒီလိုချင်တဲ့ခုမှာတော့ဒါမြူရီလီယာအတိုင်းပဲဒါ Deus Boo အနေနဲ့စပြီးတော့ Long Over ဆက်ပြီးတော့ပြီးတော့ပေးထားရတယ်ဗောနော်အဓိကတော့ဒီ Owen Brothers ရဲ့ဒီ Battle Strategy ကတော်တော်လေးကောင်းတယ်လို့ကျွန်တော်တို့ပြောရမှာပဲရှေ့မှာလည်းပြော Tracer Panidon နဲ့သွားပြီးတော့သူတို့ကနည်းနည်းလေး Attention ယူထားခဲ့တဲ့ချိန်တွေတခုမှာနောက်ကနေပြီးတော့ Best Player 1ရဲ့ Fan တွေက Backline ဝင်လိုက်တယ်သူတို့ချိန်မှာနောက်က၄ရောင်လို့ Netherium နဲ့ပြန်ပြီးတော့ Tracer ကြားထဲမှာမိနေတဲ့အချိန်မှာနောက်မှာရှေ့မှာ Minotaur ကိုအကောင်းကောင်းပြီးတော့ဖမ်းပေးထားရပြနော်ပြီးခဲ့တဲ့ Battle Situation မှာတော့ဒါပေမဲ့ဒါ Minotaur နောက်မှာ Follower Damage ကလုံးဝပါမလာဘူးဆိုတော့တစ်ဖက်က Backline Hero တွေကတော်တော်လေးကို Pressure ကင်းကင်းနဲ့ဆော့နိုင်ခဲ့တဲ့ချိန်တွေမျိုးကိုကျွန်တော်တို့သွားပြီးတော့တွေ့ရမယ်ပေါ့လေဆိုတော့ Hyron Deck တခုကိုတော့ The Ohio Brothers အနေနဲ့ပြန်ပြီးတော့ပြရမယ်သူတို့အနေနဲ့131လေးသွားနေတဲ့ချင်းမျိုးတခုကနေပြီးတော့ Hyron Deck လောက်ရမယ်ချင်းမှာမသေးတာတို့ဘာလို့တော့ဖြစ်နေရပြပုံမှန်အဖြစ်ကတော့ Spoot တွေပါတဲ့ချိန်မှာ Hyron Deck ဒီအရန်ကြီးလုံးလို့ကောင်းတဲ့ချင်းမျိုးတော့မဟုတ်ဘူးပေါ့နော် Ohio Brothers Game 2ကျွန်တော်ဆက်ပြီးတော့ကြည့်ရအောင်အဲ့တော့ Ohio Brother ကျွန်တော်တို့ဆက်လက်ပြီးတော့ Game Number 3ကိုမြန်ဆွဲခေါ်သွားနိုင်ဦးမှာလားမနေ့ကပွဲကြီးအားလုံးတူးကြီးတူးကြီးတွေပဲဒီနေ့ပွဲမှာမှ 2-1 နေ Game 3သွားမယ်ပွဲကြီးမြန်စတင်ပြီးတော့ဖြစ်လာဦးမလားဆိုတော့ထပ်ပြီးကြည့်ရမှာဦးမယ်ဇာရရနောက်ထပ်3 set တွေပါထပ်ပြီးပြီးသွားရင်းနဲ့ပဲနောက်ထပ် Law နဲ့အတူပဲ Mega တလင်းကိုဆက်လက်ပြီးတော့ပဲเนาะပိုင်ဆိုင်သွားခဲ့ပြီပဲဖြစ်ပါတယ် Ohio Brother တို့နေနောက်ထပ် Mega လေးတွေကိုပါထိရအောင်မလားဆိုတော့ထပ်ကြည့်ရမှာဦးမယ်ကဲကျန်နေခဲ့တဲ့တန်တန်ကိုတစ်ဖက်ကလည်း Kid Bomb ပါပြန်ပြီးတော့ defend ထားခဲ့နောက်မှာ second mega lock တွေကိုတစ်ဖက်ကလည်းအရင်ရောလိုချင်နေပြ Owen Brothers ရတော့မရလိုက်ဘူးဗောနော်တစ်ဖက်ကလည်းကျွန်တော်တို့ဒါနည်းနည်း minion တွေက develop ဖြစ်မှာဖြစ်တဲ့အတွက် Deus Boot အနေနဲ့ကလည်းအရင်ရောနောက်ထပ် mega lock တွေတိုက်တော့မပေးချင်ဘူးပါလာခဲ့တဲ့ minion wave နဲ့အတူပဲ Fire Breath Fight ဝင်တိုးမယ်ဆိုရင်လည်း Valentina မှာတော့ Netherium ကြီးတော့ရှိနေပြီဗျဒါဆိုလို့ရှိရင်တော့အတင်းဝင် dive မယ်ဆိုလို့ရှိရင် dive လို့တော့ရတယ်နောက်မှာလည်း my lord ရဲ့အဲ့လိုမျိုးကျွန်တော်တို့ကင်တာခဲ့ Tracer Penalty ရှိနေခဲ့ဆိုရင် character တို့မှာ cycle eager Tracer Penalty ဆို cut through မှာတော့ copy တဲတော့ကျသွားခဲ့တယ်မှာတစ်ဖက်ကလည်းဒီ Ohio Brothers အင်ဒီကာတို့တော့ပြန်တော့ကလည်းတော့ damage တော့တစ်ဖက် Netherium တောက်ရှော့ပြန်ပြီးမှ4 man man တို့မှာတစ်ခါလည်းပဲကာလာခဲ့တော့ damage ဒီအမတစ်ဖက်ကစီရပြပေးတာနဲ့မကစ်ဘုံပါ PP1 အဆုံးတက်ခဲ့တဲ့ချိန်တွေတခုမှပြန်ပြီးတော့ပြေးတော့ပြေးရအောင်ပဲနောက်မှာ Ohio Brothers နဲ့နောက်မှာလည်း Cycle E ကပေးခဲ့တဲ့ချိန်တွေတခုမှ Aston A ပဲစီရ Brody လုံးဝတောက်ရှော့ပြနေခဲ့ Stanley damage ဒီအမတစ်ခါလည်း Magister တန်းချဖို့များရပြ Immortal Attack အပြုတ်မှာ Saw Bruma ဘက်လို့မရတဲ့အဆုံးချိန်တွေတခုမှ Gwynnie ပြန်ထွက်လာနိုင်အောင်မှာ Tragedy ပြခဲ့2 man ပြနေတဲ့တော့တောက်ရှော့ damage ဒီအမစီရ Monster K တက်ပြီးတော့ပေးတယ်ဗျ Christian တို့လုံးဝ focus ထားဖို့လိုအပ်နေနေပဲ game number 2မှာတော့ the ohio brothers ပြန်လည်ပြီးတော့လာနိုင်ခဲ့ပြီလည်းဖြစ်ပါတယ်ဗတေးကြီးကတော့တော်လေးကိုရှေ့ချခဲ့တယ်ဗတေးကြီးတခုလို့တော့ကျွန်တော်ပြောရမှာပဲဗျာနောက်နှစ်ပတ်နှစ်သိန်းတော့အပိုင်းနီသုံးခဲ့တယ်ဆိုပြီးနောက်ဆုံးဒီကျွန်တော်ဒါ damage ပေးဖို့အတွက်ချန်နေခဲ့တယ်เนาะကျွန်တော်အသင်းကတော့ဒီ game ကိုတော့ဥဆောင်သွားနိုင်ခဲ့တာပဲဖြစ်ပါတယ်ဒီကတော့အဲ့ကျွန်တော်ဒီကာဗီပေါ့เนาะလုံးဝအဲ့ fanny zone မှာ fanny ရဲ့ကတ်တလုံးနဲ့တခါလေးပြတ်သွားတာကြီးကသူတို့အနေနဲ့ဆက်လက်ပြီး high ground မူတောက်နိုင်ဖို့အတွက်တော်လေးဆိုးရွားသွားတဲ့အခြေအနေတော့ဖြစ်သွားခဲ့တယ်ဗျာအဲ့နောက်မှာတော့လိုအပ်နေတဲ့အနိုင်ပွဲတစ်ပွဲကိုဆက်လက်ပြီးတော့ပိုင်ဆိုင်သွားခဲ့တဲ့အသင်းကတော့ Ohio Brother ဖြစ်ပြီးတော့ပဲ game number 3ကျွန်တော်ရဲ့ဒီဟို M5 main stage ရဲ့ပထမဦးဆုံးသော game number 3ကိုသွားရမယ်ပွဲစဉ်တပွဲအနေနဲ့တော့ဖြစ်လာခဲ့ပြီဗျ။ဟုတ်ပါတယ်ကျွန်တော်တို့ဒါတကယ်ကိုတက်ရက်တဲ့ Spellcasting အနေနဲ့အတူပဲ Battle Strategy မှာလည်းတော်တော်လေးကျွန်တော်တို့ဒါ The Iron Brothers အနေနဲ့တော်တော်ကောင်းခဲ့လို့ပြောရမှာပဲ။နောက်ပြီးခဲ့တဲ့ဒီ Law မတိုင်ခင် Battle တွေကိုပါသူတို့အမလို့ရှေ့ရသွားပြီးတော့ Attention ယူထားခဲ့တဲ့အနေအထားမျိုးတွေနောက်မှလည်းဒီ Backline တွေကို Best Player 1ရဲ့ Fan တွေဝင်လာမျိုးတွေပေါ့နော်ဒါတွေကတော်တော်လေးကောင်းခဲ့တဲ့ဒါဆုံးမချက်လေးလို့ပြောရမယ်ဗျလက်ရှိမှာလည်းဒီ Brody ရဲ့ damage တွေကလည်းနောက်ပိုင်းများတဲ့အချိန်မှာဒါကိုကောင်းကောင်းကြီးတော့အသုံးချသွားခဲ့ပြီပေါ့နော်ဆိုတော့ကျွန်တော်တို့ whole session နည်းနည်းပွဲရဲ့ stresses လေးတွေကိုတွားပြီးတော့ကြည့်လိုက်ရအောင်ဗျစာပြီ Okay အားလုံးပဲမလားပါ whole session ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ရဲ့ပွဲတွေမှာ host အနေနဲ့တာဝန်ယူတင်ဆက်ပေးသွားမယ်ချုံရီသွန်ပဲဖြစ်ပါတယ်ရှင်အခုဆိုရင်တော့ဒါပြောမယ်ဆိုရင်ပထမဆုံး day 1ရဲ့ပထမဆုံးသော best of 3 day 2ရဲ့ပထမဆုံးသောဒါပွဲစဉ်ပေါ့เนาะပွဲစဉ်မှာ
ချို့တို့ဒီ main stage ရဲ့ day 1 day 2နှစ်ရက်အတွင်းမှာမှဒါချို့တို့ best of 3ပထမဆုံးကြည့်ရမယ်ပွဲစဉ်ပဲဖြစ်ပါတယ်အဲ့တော့ဒါဒီပွဲစဉ်မှာဆိုရင်တော့ပြင်ဒါ Ohio Brother နဲ့ Devils အသင်းတို့နှစ်သင်းလုံးကငွေကိုမျှချေမှာရှိနေအောင်မြင်တွေ့ရမှာပဲဖြစ်ပါတယ်နှစ်သင်းလုံးကပွဲပြီးမှာတော့ MVP သူဖြစ်မလဲဆိုတော့ချက်လောက်ကြည့်ကြည့်လိုက်အောင်ရှင့် MVP of the game ကိုရောစီယာက Brody နဲ့အတူတူရရှိသွားခဲ့တာပဲဖြစ်ပါတယ် KDA 6-0 final တခါမှမတည်ပဲနဲ့အသင်းအတွက်အတန်အလျောက်စိတ်ဆော့သွားခဲ့တာမြင်ရတယ်9 per minute က 7-7-9 ဆို Maxman တယောက်အနေနဲ့တော့ဒါပြောမှာဆို9 per minute အရင် famin တော့မများဘူးပေါ့เนาะအဲ့တော့ပြောမှာဆိုရင်ဒီနှစ်သင်းလုံးကအရင်အချိန်နေရမျှချိန်မှရှိနေပြီးတော့ဒါနိုင်မယ်ဆိုတာပဲအသေးနိုင်မယ်ဆိုတာကိုလုံးဝခက်မှန်းလို့မရတဲ့အနေထားပေါ့เนาะအဲ့တော့ဒါ mid game လောက်ရောက်တယ်ဆိုတဲ့အနေထားတစ်ခုမှာတော့ဒါပြောမှာဆိုတစ်ဖက်က Devils အသေးအနေနဲ့ကလည်းတော်တော်လေးကိုဒါသူတို့ရဲ့ဒီ play style တွေကကောင်းပေါ့နဲ့ Ohio Brother အနေနဲ့ကလည်းဒါသူတို့ဒီတယောက်ချင်းစီ individual skill ကငိုတွေကကောင်းတဲ့ player တွေနဲ့ဖွဲ့စည်းထားကြအောင်ခက်မှန်းလို့တော့မရဘူးပေါ့เนาะဒါပေမဲ့အဓိကတော့ဒီပြောမှာဆိုဒီအရှိပွဲမှာတုံးခဲ့ဘူးသူပဲဆက်ဆက်လဘာနဲ့ကာဘီရဲ့ဒီ Framis Blue ကိုတွဲလုံးလေးတွဲလုံးอ่ะဗောနော်ဒီအစပိုင်းမှာတော့အဆင်ပြေနေရယ်ဗောအဆင်ပြေဒါပေမဲ့တစ်ဖက်ရဲ့ဘက်တဲအမားကိုစောက်နေရင်းနေပဲဒါနှစ်သင်းလုံးကဘယ်အဓိကပထမအားလေးပိုင်းမှာကဒီ Ohio Brother ရဲ့ Best Player Fanny ကထင်သလောက်ကြီးတော့ဒါperformance မထွက်သွားဘူးပေါ့เนาะဒါပေမဲ့နောက်ပိုင်းမှာဒါ Zia ရဲ့ Brody item ထွက်လာတာနဲ့အမြ Fanny ကလည်းဒါပြောမှဆိုဒီ Trizella Medida ကတောက်လျှောက်တစ်ချိန်လုံးသူ့ကိုဒါဆေးဆော့သွားရင်းနဲ့ပဲနောက်ပိုင်းမှာ item ထွက်လာတာနဲ့အမြဒါအသင်းအတွက်ကလုံးဝကောင်းမွန်တဲ့ result တွေကိုယူဆောင်ပေးလာခဲ့တာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်အဲ့တော့ပြောမှဆိုရင်တော့ကြည့်ရမယ်ဆိုတာနှစ်သင်းလုံးအနေနဲ့ကတော့ဒါအရင်กว่าတယ်ဆိုတော့လက်ရည်ကกว่าတယ်ဆိုတော့အနေထားမှာမရှိရတော့ကြောင့်မို့ game 3ကြာရင်ရောဘလို result မျိုးထွက်လာမလဲဆိုတာဒါဒီသေးလုံးအတွက်ဘယ်အသင်းကတော့ဒီ group stage မှာရမှတ်တွေရရှိသွားမလဲဆိုတာက game 3ကအဆုံးဖြတ်ပေးသွားမှာပဲဖြစ်ပါတယ်ပြီးတော့နှစ်သင်းလုံးကပွဲစီအချိန်ကလည်းအရန်ကိုကြာပြီး minute 20ကျော်အထိအောင်ဆော့ရအောင်ဆိုတော့တော်တော်လေးဒီ game 3ဘက်မှာသူတို့ draft pick ကအစသတိထားပြီးတော့ကြည့်မှပဲဒီ game 3ကအနိုင်ရရှိနိုင်မှာပဲဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်အခုဒီ game duration ကတော့ minute 20ကျော်လေးလောက်ကြာသွားပြီးတော့itemization နေရကြည့်မယ်ဆိုတော့နှစ်သင်းလုံးအတွက်ကတော့တော်တော်လေးကောင်းမွန်တဲ့အနေထားမှာရှိနေပြီးတော့ hero k ရကြည့်မယ်ဆို ohio brother အနေနဲ့က15កောင် devils က6កောင်ဆို hero k တော့တန်တဲလေးတော့ကွာတယ်ပြီးတော့ဒါ objective by ရကြည့်မယ်ဆိုလဲ ohio brother ကတတ်တဲ့2ချိန် devils အနေနဲ့ကတတ်တဲ့2ချိန်ရရှိထားပြီးတော့လော့ကတော့ devils က lot 2ချိန်နဲ့ ohio brother အနေနဲ့က lot 2ချိန်ရရှိထားတယ် tower lane နဲ့ face အရာကြည့်မယ်ဆိုတော့ tower 4လုံးလောက်ကွာတယ်ဆိုတော့အနေထားမှာ ohio brother အနေနဲ့ကဦးဆောင်ထားတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်အဲ့တော့ဒီအခုဒီပွဲမှာ ohio brother အနိုင်ရရှိသွားတဲ့အချက်ကဒီ zia brody ရန်ကောင်းသွားလို့တောက်လျှောက်ဒါနောက်ထပ်တစ်ခါထပ်ပြီး mention လုပ်ချင်တာကြတော့ super shot ပေါ့နော်သူ့ရဲ့ medida ပွဲစဉ်တလျှောက်လုံးမှာတကယ်အရန်ကောင်းတယ် kda ရကြည့်မယ်ဆို 2-1-3 ဆို assistant တော်တော်များများလေးကိုအတင်းအကျပ်ထားသူရှူပေးထားတယ်ဒီ okay ဘတ်တယ်တိုင်းမှာပြောမှာဆိုဘတ်တယ်တိုင်းဘတ်တယ်တိုင်းမှာတောက်လျှောက်မဲ့ဒီကဆေးသွားတာကိုမြင်ရမှာပဲဖြစ်ပါတယ်အဲ့တော့ goal per minute အများဆုံး 7.79 ကိုတော့ Zia Brody နဲ့အတူတူရရှိသွားခဲ့ပြီးတော့ damage output အများဆုံးကိုလည်း Zia ကပဲ 87.2k နဲ့ဒါ Brody Hero နဲ့အတူတူကိုင်ဆောင်သွားပြီးတော့ပြတ်သွားပေးသွင်းသွားရပါဖြစ်ပါတယ်အဲ့တော့နောက်တစ်ခါထပ်ပြီးတော့ damage taken အများဆုံးကိုတော့မီလိုကရရှိသွားခဲ့တာပဲဖြစ်ပါတယ်ကဲအဲ့တော့ကျိုးတို့ဒီ team fight အရာကြည့်မယ်ဆိုရင်တော့ဒါတစ်ဖက်ကဒါ maxman ချင်းရှင့်မယ်ဆိုရင် bruno အနေနဲ့က 67% brody အနေက 73% ဆိုတော့ brody ရဲ့ဒီပြောမှာဆို early impact ကဒါ battle မှာဆို authority တွေကဒါဝင်ပြီးတော့ဒါ damage ပေးလို့ရနေရ maxman ဖြစ်တဲ့အတွက်ကြောင့် brody အနေနဲ့ကပို့ပြီး battle မှာပို့ပြီးတော့ဟိုဝင်ပေးနိုင်တယ်ပေါ့နော်အဲ့တော့ damage taken အများဆုံးကိုတော့ဒါ edit က edit နဲ့ဒါပြောမှာဆို trizella ပေါ့ trizella ကရယူပေးသွားခဲ့တာပဲဖြစ်ပါတယ်အဲ့တော့ network အရာကြည့်မယ်ဆိုလားဒါနှစ်သင်းလုံးကတော့အရင်ကြီးတော့ဒါကွာ